အမကအဲ့နေရာမှာဆိုရင်ဆိုရင်အဲ့လိုတွေလုပ်မိမလားဆိုတဲ့အတွေးတော့ဖြစ်နေတယ်လူကောင်းလို့မိနိုင်တယ်ဒီအမကတော့ဗောဒီမိုးတိစေနေရာမှာအမခံစားကြည့်လိုက်တယ်ဗောနော်ခံစားကြည့်လိုက်တယ်အမကအမကိုယ်တိုင်ကလည်းအမှန်တော့အမငယ်တော့စိတ်ဆိုရပါအရန်ညှိုးကြည့်တယ်အရန်ညှိုးကြည့်ရဒါမှလည်းအဲ့စိတ်ကိုအမကကြတော့တကွကိုထိန်းချုပ်ပြီးဖြေတဲ့လူဗောနော်ဒါအမကအဲ့နေရာမှာဆိုရင်အဲ့လိုတွေလုပ်မိမလားဆိုတဲ့အတွေးတော့ဖြစ်မိတယ်လူကောင်းလို့မိနိုင်တယ်တိလားဘာဖြစ်လို့လဲဆိုတော့မူတီချေကသူကအမေလည်းဆုံးရှုံးရတယ်သမီးလည်းဆုံးရှုံးရတယ်နောက်ပြီးတော့တစ္ဆာဖောက်လည်းခံရတယ်နောက်တော့ကိုယ့်ရဲ့ဒီစိတ်ဓာတ်လေးကိုလည်းဟောနော်လိန်လေသွားတာလည်းခံရတယ်ဆိုတော့အမျိုးကြီးအောင်ကြီးနိုင်တယ်ပေါ့နော်ကြီးအောင်ဖြစ်နိုင်တယ်လုံခွင့်မရလို့ပါလုံခွင့်ရရင်တော့တချို့တွေလုံနိုင်တယ်ပေါ့နော်လုံနိုင်မယ်လို့တော့မှထင်တယ်ပေါ့နော်ဒါပေမဲ့အမှန်တော့လေအဲ့လိုလုံတာမကောင်းပေါ့နော်ဒီလိုအမျိုးကြီးပြီးတော့သူများပြန်ပြီးတော့အဲ့လိုမျိုးတိုက်ခိုက်ရတဲ့ဟာကကိုကိုတိုင်းနဲ့အရန်ပူလောင်ရတယ်ဆိုတာကိုလည်းအဲ့ဒါကိုလည်းမတော် message ပေးလိုက်တာပေါ့ခိုက်ရန်ဒေါသဖြစ်တာတို့ပါတော့အမှန်တကယ်တော့မကောင်းပူလောင်တယ်လေပူလောင်တဲ့ခါကျတော့ရုပ်လဲပူတယ်အမကိုတိုင်းအဲ့ဒါတွေပြင်ဆင်လိုက်တဲ့ခါကျတော့အမရဲ့ရုပ်လဲကြည်သွားတယ်လို့ထင်တာပဲအဲ့လိုဝမ်းသာပါတယ်အမတို့ရဲ့စိတ်ထဲမှာလည်းဟာတတားကြီးဖြစ်သွားသလိုပြိသက်တချို့ပြိသက်တွေကလည်းပေါ့နော်အမတို့ဒီလောင်စကားလေးပြီးသွားတာကိုအဲသူတို့စိတ်ထဲမှာလွမ်းတက်တက်လေးဖြစ်နေတယ်ဆိုပြီးပြောကြတာလည်းရှိရပါတော့အဲ့အတွက်လည်းအမကျေးဇူးတင်ပါတယ်